ကျတော့မနေ့ကရောက်ပါတယ်ဗျ ရောက်ကောင်းတာပေါ့ မှန်ဗျမော်လမြိုင်ဟန်ပြန်လာ လောက်ပါ မှန်မော်လမြိုင်ပတ်စံလေးပါလေးသွားရှာတာဆက် ဒါရေးကြည့်လေ မှန်နှစ်ညကို1000ရခဲ့ပါတယ်ဗျ ကောင်းတယ် မှန်ဗျအဲ့ဒါပြောလိုက်တယ် အေးလေးကျမအောင်ပြင် မှန်ဗျအခုတော့လောလောဆယ်ဆရာတော့ပေးမဝင်မဲနဲ့ပိတ်ထားတယ်ပြင်ပါမယ်ဗျ အေးတော့ပြင်ဘာလို့ပေးဝင်ရမှာလဲကွာကိုဖျက်ကိုလို့ မဟုတ်ဘူးဆရာတော့လူတွေဝင်အန္တရာယ်များလို့ လူတွေတော့မဝင်တဲ့ပေါ့ မှန်ဒီတော့ဝင်မှန်ဗျ အလို့တော့အောက်ခဲရှင်ညံတို့ မှန်ဗျ ညံတို့ မှန်ဗျ ဒါတော့ပုံရရှင်ကိုဟောနေတယ် မှန်ဗျ အောက်ကရှင်အောက်ကလေးကိုမြန်ရှင်း မှန် ။ညံတို့ပဲစိတ်မှုတက်ပြင်မယ် မှန်ဗျ ။တကယ်လည်းဘုရားတွေဝင်ကြီးတို့ဘုရားလာတယ်။အောက်ကလေးကမြန်ရှင်းပြီ မှန်ဗျ ။တို့ညံတို့ပဲစိတ်မှုတွေပဲကျိုးတယ်ဘာမှမကျိုးဘူး မှန်ဗျမှန် ။အဲလုံး မှန်ဗျ ဟိုဒီဝလေးမနဲ့ကအကြောင်းတွေကကိုလျှောက်ကြည့်တယ် မှန် ။ဒီကယောဂီဆောင်လေးတွေအောက်ခြေတိုင်နေကျိုးတာပြတာပြတာတွေတော်များတွေ့ မှန်ဗျ ။လေးထက်ဆောင်ကြီးကတော့တော့ကိုရိုင်းသွားပြီ မောမှန်ဗျ ။ရိုင်းသွားပြီအဲ့ဒါလည်းကိုယ်နဲ့လျှောက်ကြည့်တယ် မှန်ဗျ ။အင်ဂျင်နီယာတစ်ဖွဲ့ကတော့ဆရာတော်မသုံးနဲ့တော့ဖြိုးပြလိုက်တော့ မှန် ဟာအလူကြီးစိတ်လို့မသက်တော့ဖြိုတဲ့အထက်ကမပေါ့ဘူး မှန် မင်းဖြိုရတာလို့ဆိုတော့မာမလို့တော့ မှန် နောက်ဥစောရိဇော်လာတယ် အော် sorry ဆိုတာမှန် စောရိဇော်လာတော့စောရိဇော်ကရှောက်ကြည့်ပြီးဆရာတော်ဘာလို့ချင်လဲဒါတော့ဖြိုခြင်းမထိတ်တယ် မှန် ဆိုတော့သူကပြောရှောက်တက်ကားရှောက်ကြည့် မှန် ကြည့်ပြီးတော့ရိုင်သွားတဲ့ဘက်ကိုတောက်3000နဲ့ထောက် မှန် ထောက်ရမယ်စနစ်ကဘာလေးလဲဘာပြည့်စုံတဲ့ထောက်မယ်ဆိုတော့ကိုတွတ်မယ်လုံး မှန် ပြီးတော့အောက်ကတိုက်ပြီးဒီလိုပြည့်သွားတာလေးကိုအကုန်လုံးအဲဒီကရှစ်ပတ်လိုက်အဲရှစ်ပတ်လိုက်ကိုလူတစ်ဖက်စာလောက်ရှိတယ်ကိုဂရိတ်တွေနဲ့ထပ်လောက် မှန် တန်ဒီထဲမှာပြုတ်ပေါ်ဆက်ပြီး မှန် ထပ်လောက်ပဲလို့သူကပြောအားကျိတ်တွေပဲလို့လုပ်လို့ မှန်မဖြစ်ရင်ပြီးတော့ ပြုတ် မှန် အဲ့လိုဒီတော့ဝိတ်တွေတော့ချတယ် မှန် ကလထိုင်တွေဇပွဲတွေကြတွေအကုန်လုံးချလိုက် မှန် ဒီနေ့ဆိုပြီးပြီ sorry ဆိုတော်လဲတော်ပါတယ်ဗျတပီတော့နဲ့ဒါအရင်မှဗျပြီးတော့ကိုဆက်လို့ရအောင်ပကံနဲ့သူပါလို့တော့ ဘုရားတဲ့ကတော့ဒုံကြီးသူလုပ်ခဲ့တာပဲ အော်မှန် ဘာမှမဖြစ် မှန်ဗျ မလေးကငါစားဆုံးကိုတက်ကြည့် မှန်ဗျ ခုတော့ဆက်ပြည့် ဆရာတို့တိုက်လိုက်မတက်ပါနဲ့ဆရာတို့ ငါကိုတ နေ က်ကြည့် ပူတယ်လေးဆရာတို့နေတဲ့ပူတယ်လူအရွယ်နဲ့ဆရာတို့ ဘာလို့ကြည့်မှဖြစ်ပါ မှန် ဘူးကိုတက်ကြည့်တယ်ဟာကောင်းတယ် မှန်ဗျ အမေကကျုပ်ပြည့်သွားတယ် မှန် ကိုမမကျုပ်ဘုန်းကြီးကိုရော့မင်းမဆန်လိုက် မှန် ပြေတော့ မှန် မရမပြေ မှန် ဒါပေမဲ့အင်ဂျင်နီယာတွေတွေ့ချက်ပြီးတော့ပုံတော့ထုတ်ပလိုက် မှန်ဗျ ပြေတော့နောက်ပြီးတော့ကောဝိဒရဲ့အုပ်ချုပ်ရေးကျောင်းဆောင်နိုင်ပြူသွားတယ်လေလွယ်လေးရဲ့နိုင်ပြူတော့အုပ်ခဲပြုံးစီရော မှန်တိုင်းမနိုင်ပြီးတာ ဘုရားတဲ့သူလည်းကိုအုပ်တဖိုးချခိုင်းလိုက် မှန် အဲ့ဒီနာရာတော့ပြန်ခဲ့တယ် မှန် ဒီမှာပါ ဆရာတို့ပြောတော့ကိုညာနာဝရလေးပြောတယ်ဆရာရွှေဦးမင်းပြီးတော့မနေ့ကတက်ပါတော့ဗျရွှေဦးမင်းကတော့ကရင်းပြီးတော့ရှိတယ်မစီသုံးစီးနဲ့အကြီးနဲ့မရအောင်ဘယ်ဟိုက3နံလေးဆိုလို့ဒီတော့မန်းလေးကမှာထားပါတယ်ဗျအဲ့ဒါလေးရပြီးတော့မှတဖြည်းဖြည်းချင်းပြန်နောက်ဆွဲထုတ်မှာပါဗျ ဟုတ်ချက်တော့ ရွှေဦးမင်းစီဒီအောက်ကဆရာတို့ပြည်သူရေကန်ကြီးနဲ့ကတ်နာလေးအဲ့ဒါမြန်ထုတ် မ မှာ ဟာသီရိက မှန်ပါဗျ ကျိုးမင်းရဲ့အောက်က မှန်ပါဗျ မဟာသီရိရှိတယ် မှန်ပါဗျ အဲ့ဒီကန်ရှိမှာရေကန်ကြီးရှိတယ် ဟုတ်တယ်ဗျအဲ့ဒီရေကန်ကြီးဟုတ်တယ်အဲ့ဒါကြီး ရေကန်ကွဲပကနေ မှန်ပါပြီးတော့အဲ့ဒါအပေါ်တော့တဖြည်းဖြည်းချင်းဖဲ့ချမှာဗျ လောက် မှန်ပါဗျ လောက်ဒါရေးကြည့်ပါ မှန်ပါဗျတမန် အဲ့ဒီကဝိပဿနာတော့ရေတော့တယ်ဒီတန်းတော့ မှန်ပါဟုတ်ပါတယ်ဗျတမန် ကိုတော့ရေပဲလိုက်နေလေဟိုသုံးဖို့လို့ဘောပြန်ကောင်းသွားပြီ မှန်ပါ ပိုက်တွေပြတ်တော့ မှန်ပါဗျတမန် ပြန်တော့အဲ့လိုဖြစ်သွားဒီဇက်ကလည်းပဲစတော့တစ်လုံးလေ မှန်ပါဗျ မနေ့ကတော့ကြည့်တော့၄လုံးလေ မှန်ပါဗျ ဒီကနေ့6လုံးလေပြီးတဲ့ဟိုဆဲဆဲကပြီးရတော့ မှန်ပါဗျ ပြီးတော့ရတော့ မှန်ပါဗျ ဒီလေးတဲ့ကြောင့်ကြီးကိုပဲထိမှုကကောင်းလေးလေ မှန်ပါဆိုတော့ဒီတော့မျိုးတဲ့လေမျက်နှာပြလိုက်ကြည့်ရနေတယ်ဆရာကြီးဆရာမကြီးတယောက်လည်းပါသွားတယ် မင်းကစကိုင်းသားကိုပြပါဘူး မှန်ပါဗျအဲ့ဒါဒီလက်နေ ငါတော့တယ်လူတွေပဲអော်တယ်ငါဘုန်းကြီး၃ပါးလုပ်နေကြတယ် မှန်ပါဗျတမန် ဘုန်းကြီး၃ပါးလည်းသာတော့ဒီတော့ မှန်ပါ နေတဲ့ဆာလေးစီတွေကပြည့်နေတဲ့၆၅သေးတယ်အဲ့ဒါလည်းညနေလည်းဝေးနေရ မှန်ပါဗျတမန်
ငါတဲ့တာတသိန်းလောက်ရောက်လာ မှန်ပါဗျာနော် ကဲနေပေးတာ မှန်ပါ ဘုံတော်လို့ပဲ အော်မှန်ပါဗျာ ဘိုးချုပ်ကြီး စောချီတို့ ကျော်တန်း အောင်တယ်မှန်ပါဗျာ လက်ဟောင်း မှန်ပါဗျာ ငါတဲ့တာဒီနေ့ရောက်လာ မှန်ပါဗျာ အခုဆန်ကားတွေ3စီးလောက်လာနေတယ်ရအောင်ဦးကြီးရုပ်ကတော့ပို့ မှန်ပါဗျာ အဲ့ဒီဆန်နေနဲ့ငါတဲ့တာလေးနဲ့မပြီးနေပါဘူးကဲပါဆေးပြဘယ်ကြောင့်အစင်းရဆုံးလဲ မှန်ပါ ဘယ်ကြောင့်အနာဆုံးလဲဥစားပြီးဝေးဆို မှန်ပါ နေတဲ့ဝေး မှန်ပါ အဲ့ဒါလို့ဒီလိုရှင်တရားဒီကမှာတရားဒီမှာ200 300လောက်မနေ့နေ့တပည့်ချက်ကျွေး မှန်ပါဗျာ သူတို့လည်းစားတယ်ဖြစ် မနေ့တည်းလည်းမကြည့်ပါဘူး အဲ့ဒါဒီစီမံနေတယ် မှန်ပါ ခါတော့ကောင်းဘူး မှန်ပါ ဒီကနေ့လည်းဘာလို့ဆိုပြီးတော့ပတ်စံတော့ပေးတာအဲ့ဒါပဲပတ်စံလေးတရားမကျန်တော့အဲ့ရတဲ့ကိုနေရာရှိတာကြီး တကယ်တော့အကြံမရှိလို့လိုက်စုနေရတာဗျာတော့ အဲ့ဒီကိစ္စမရှိဘူးရပါဘူးသိတယ်လားနေ မှန်ပါ ဘာနေရဝေထုတ်လို့မရ မှန်ပါဗျာတော့ ဘူးဟုတ်ပြီ ဒီတော့မနေ့ကလေရင်နဲ့လာတာဆိုတော့ဒီတော့ရန်ကုန်လာဆိုတော့ဒီတော့အိတ်ဆန်တော့ထည့်ယူလာတယ်800ခဏမနဲ့ကုံမလူချစ်မှန်ပါဗျာဟုတ်ပါဗျာမှန်ပါဗျာကုံကလောက်ရပါပါ တော့ပဲလို့ဒီကကွယ်တဲ့တဲထုတ်နေကြတယ်နေကြကွာလို့ပဲအချီတော့မလို့လည်းပြောတာ မှန်ပါဗျာတော့ ကဲဒီလိုပဲဖြစ်သလိုလုပ်အောင် မှန်ပါဆက်တော့ဒီတော့လဲလိုက်ပါအောင်ဗျာ လက်ကြည့်ပါ မနေ့ကလည်းအလုပ်တွေများနေတော့ပါ လက်ကြည့်ပါလက်ကြည့်ကျဲကျဲပါပါသက်ရှိပါဟုတ်တယ်တော့အဲ့တော့ဆိုရင် နေ့ရှိရပါလားဘယ်လိုချက်လူ လူတွေလေးကြောအောင်ထီးမြန်ပြီ မှန်ပါဗျာမှန်ပါဗျာ ထီးကြီးကြီးတယ် မှန်ပါရှင် ထီးမြန်ပြီ မှန်ပါဗျာမှန်ပါ